မင်္ဂလာပါဇူလိုင်9ရက်17ရက်နေ့နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်အစိုးသူအောင်ပါစစ်ကောင်စီတပ်နဲ့ပူးပေါင်းနေတဲ့ယာကြီးပြင်ကြီးရွာသားတနက်နေ့ပြစ်ဒဏ်ခံရပါတယ်ဒီဘက်ရေးမျိုးနယ်ရေစကန်မိုင်းခွဲတက်ခိုက်ခံရပြီးစစ်ကောင်စီတပ်သား9ရောက်နဲ့အထက်ပြင်းထန်ဒဏ်ရာရရှိသွားပါတယ်ခွန်ခွန်6နှစ်မမေ့ကြနဲ့7 July 260ပြည့်ဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုပြုလုပ်ခဲ့ကြပါတယ်ဒီအကြောင်းလေးပါဝင်တဲ့နောက်ဆုံးရပြည်တွင်သတင်းတွေတင်ဆက်ပေးပါတော့ဒီဘဲမျိုးနယ်ရက်စကန်မိုင်းခွဲတက်ခိုက်ခံရပြီးစစ်ကောင်စီလက်နက်ကိုင်စစ်သား9ရောက်နဲ့အထက်အပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသတင်းရရှိပါရယ်ဒီဘဲမျိုးပေါ်ကရက်စကန်ကိုချင်းကိုင်မိုင်းပုံနဲ့ထုသွားတာလို့ပြောရယ်အဲ့ဒီမှာရဲသားစစ်သားလာတော့မသိဘူး၄-၅ရောက်လောက်ဒဏ်ရာရတယ်စေယုံက2စီး3စီးနဲ့လာတည်သွားတာပါလို့ဒေသခံတယောက်ကပြောပါရယ်အဆိုပါတက်ခိုက်မှုကိုဒေသကာကွယ်ရေးပျောက်ကြားတပ်ဖွဲ့3ဖွဲ့ပူးပေါင်းပြီးလုံဆောင်ခဲ့တာဖြစ်ကြောင်း Snake Eyes Media ကသတင်းထုတ်ပြန်ပါရယ်သတင်းထုတ်ပြန်ချက်မှာဇူလိုင်6ရက်နေ့မနက် 7:00 နာရီခွဲမှာဒီဘဲမျိုးမရဲစခန်းကိုအဆင့်မြင့်အဝေးထင်းစနစ်အသုံးပြုပြီးမိုင်းနဲ့ဖောက်ခွဲတက်ခိုက်ခဲ့ပါတယ်။အထက်ပါဖောက်ခွဲတက်ခိုက်မှုမှာစက္ကစဘက9ရောင်းနဲ့အထက်အပြင်းအထန်ဒဏ်ရာရရှိခဲ့ပါတယ်လို့ဖော်ပြထားပြီးမျိုးပြစစ်စင်ရေးအဖြစ် PDF ပူပေါင်းတပ်ကစောင့်ရွက်ခဲ့တာဖြစ်ပါတယ်။ Snake Eyes PDF နဲ့ပူပေါင်းအဖွဲ့တို့ဟာပြီးခဲ့တဲ့ဇူလိုင်4ရက်ကလည်းရေဦးမြို့နယ်ရှိတိုင်းစေုံကိုအဆင့်မြင့်အဝေးထင်းမိုင်းနဲ့ဖောက်ခွဲတက်ခိုက်ခဲ့ရာစစ်ကောင်စီဘက်ကစစ်သား2ယောက်တည်ပြီးအရာရှိအဆင့်1ယောက်အပါအဝင်10ယောက်လောက်အပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါပါတယ်ခင်ဗျမကွေးတိုင်းရင်းနှံချောင်းမြို့နယ်ယာကြီးပြင်ကြီးရွာမှာစစ်ကောင်စီနဲ့ပူးပေါင်းပြီးဒေသခံပြည်သူတွေစီကနေစက်ကြီးကောက်နေတဲ့ကိုကြော့ခိုင်ဆိုသူဇူလိုင်5ရက်နေ့မနက်7:00နာရီမိနစ်50မှာတနက်နေ့ပြစ်ခတ်ခံရကြောင်းသိရပါတယ်သူကရင်းနှံချောင်းမှာနာမည်ကြီးစစ်ခွေးတွေနဲ့ပေါင်းပြီးပြည်သူစီကပတ်စံတောင်းနေတတော်ဆိုးတယ်လို့ရင်းနှံချောင်းနဲ့မိသားအဖွဲ့ကိုပြောတယ်ရက်ွက်ထဲမှာနေလိုက်စခန်းထဲမှာနေလိုက်နေတာတနက်နေ့နှစ်ချက်ပြစ်ခဲ့တယ်လို့မြေလက်သေးတာစေးဖြူမြို့နယ်ကာကွယ်ရေးတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကကကမျိုးစိမကိုပြောပါရယ်စစ်ကောင်စီနဲ့ပူးပေါင်းပြီးဝေချင်းအသင်းအဓမ္မကောက်ခံနေတဲ့အသက်40အရွယ်ကြော့ခိုင်ဟာဒေသသွင်းမှာရှိတဲ့ခြေဝါတွေကိုစစ်ကောင်စီကိုဖိတ်ခေါ်ပြီးချင်းချောက်တာရင်းနှံခိုးထုတ်သူတွေနဲ့ပူးပေါင်းတာဒေသခံပြည်သူတွေစီကနေဝင်ညစ်တာနဲ့လမ်းတော်လမ်းလာတွေစီကနေဆက်ကြီးကောက်ခံတာတွေပြုလုပ်နေသူတယောက်လို့သိရပါရယ်သူတည်သွားတဲ့ကစခွေးတွေကစံကင်နှစ်ယောက်စီးရင်ပြစ်မယ်လို့လိုက်ကြညာနေတယ်လို့ကကကထပ်ပြီးတော့ပြောပါတယ်အဆိုပါပြစ်ခတ်မှုကိုမြေလက်သေးသားစိတ်ဖြူမျိုးနဲ့ကာကွယ်ရေးအဖွဲ့ CAF SPUPD အဖွဲ့ကရဲဘော်ဘူကြီးကဥဆောင်ပြီးပြုလုပ်ခဲ့တာလို့သိရပါတယ်ဆက်လက်ပြီးမန္တလေးမြို့မှာမန္တလေးသပိတ်အင်အားစုကဥဆောင်ပြီးဒီကနေ့ဇူလိုင်7ရက်နေ့မှာကြာရောက်တဲ့7 July ကျောင်းသားအရေးတော်ပုံ260ပြည့်အထိမ်းအမှတ်အဖြစ်ခွန်ခွန်6နှစ်မမေ့ကြနဲ့ဟူသောစာသားပါဗန္နာဆွဲကန်ကဆေယနာရှင်စန့်ကျင်လှုပ်ရှားမှုပြုလုပ်ခဲ့ပါတယ်။အဲ့ဒီလှုပ်ရှားမှုကိုမန္တလေးသပိတ်အင်အားစုကဦးဆောင်ပြီး7 July စိတ်ဓာတ်ကင်ဆွဲတိုက်ပွဲဝင်ကြစသောဆေယနာရှင်စန့်ကျင်ကြွေးကြော်တန်းနေနဲ့ခြိသက်တပိတ်မောက်ခဲ့ကြတာပါ။မြစီမားရဲ့တရင်အစီအစဉ်ကိုဒီမှာခဏရင်နာခြင်းပါတယ်ကြည့်ရှုကြကြတဲ့မိဘပြည်သူတူဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့တရင်နဲ့တူတူပြန်ဆောင်ကြပါဦးမယ်